Mingalaba, Nitin Bimagara, Grade 9, Mathematics 2, Tincha Adwene, Ye, Akantoma Pare, Samina Lisa, Coma Pare, Ubermatabo Ye, Biro, Lijinkan, Tong de Mato Napatare, Nematicushin, Piam Pipare, Arodi Harigo Machine Gemma, Samarupian Biro, Nuyam Hari Shire, Aragabalesuro, Nematica, Sawan Grochum E, Minapian Co, Edia, Share Pondiniga, Pine RS. Now the Kua, Sawan Grochum E, Auchi Sawan Idiyahu Share Pondiniga, Pine R Square. Now the Kua, a yan a mint natasura, Panani Lesuin, Sawan Grochum E, a mint nataye, Bido about a chinwa natane, Niasuda Jau, Aratiame, Bido Sawan Grochum E, Dudio Share Pondiniga, 1/3, Pine R Square, Isuda Jau, Diame. Now the little Yaromas, Maruga, Depot Side of the Kama, Quadraluya Mapide. အဲ့တော့ဒီမှာတော့ဥပမာစတွေ့မယ်ဥပမာဘာပြရလဲဆိုတော့သူဟာစက်ဝိုင်းကရော့ချွန်မှန်ရှိတယ်เนาะအောက်ခြေစက်ဝိုင်းအချင်းမှာတဲ့ အဲ့ဒါပါလဲဆိုတော့စက်ဝိုင်းကရော့ချွန်မှန်လို့ပြောတဲ့ကြောင့်ဒီမှာတို့ကစက်ဝိုင်းကရော့ချွန်မှန်ရဲ့ပုံကိုကိုစိတ်ထဲမှာအကျန်းထဲမှာစဉ်းစားကြည့်မယ်ပြီးတော့အောက်ခြေစက်ဝိုင်းရဲ့ဘာပြရလဲဆိုတော့အချင်းပြရတာအောက်ခြေစက်ဝိုင်းအချင်းကဆက်နှစ်လို့ပြရတယ်ဒါအချင်းပြရတာပြီးတော့အရင်အမြင့်ကတဆယ်စင်တီမီတာပြရတယ်ဆိုတော့အဲ့ဒီဒီမှာတို့စက်ဝိုင်းကရော့ချွန်မှန်ပုံလေးကိုအက
ဆိုရင်မျက်နှာပြင်ခုံဧရိယာကိုရှာတဲ့ပုံစံဒီလေးသိရမယ်အဲ့တော့မျက်နှာပြင်ခုံဧရိယာကိုရှာတဲ့ပုံစံဒီကပိုင်းအာအက်စ်ဖြစ်တယ်အောက်ခြေဆောင်ဝိုင်းဧရိယာကိုရှာတဲ့ပုံစံဒီကပိုင်းအာအက်စ်ဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ခါပြန်စဉ်းစားမယ်မျက်နှာပြင်ခုံဧရိယာကပိုင်းအာအက်စ်ဆိုတော့ကျွန်တော်တို့မှာအာဆိုတဲ့အချင်းဝင်ရှိရမယ်အက်ဆိုတဲ့အရာအမြင့်ရှိရမယ် အောက်ခြေဆောင်ဝိုင်းရဲ့အချင်းဆိုအချင်းပေးတာတယ်အချင်းဝတ်မပေးတာအဲ့ဒါဆိုမှတော့ဒီအချင်းကိုအချင်းဝတ်ပြောင်ပြောင်းပေးရမယ်နော်ဘယ်လိုပြောင်းမလဲဆိုရင်ဆီမှာတို့အချင်းကိုတီးပြီးတော့နှစ်နဲ့စာမယ်ဆိုရင်ဒါအချင်းဝတ်ရလိမ့်မယ် အဲ့ဒါအချင်းကိုအချင်းဝက်ဖြောင်ကိုစဉ်းစားတာနောက်တစ်ခုကအရာအမြင့်လို့သူကပေးတာတယ်အရာအမြင့်ဆိုတာသင်္ကေတဘာပြောလဲဆိုရင်အဲ့ဒါ S ကိုပြောတာဒီ S လေးဒီလိုအဆောင်းလေးဘာလို့ခေါ်လဲ S လို့ခေါ်တာအဲ့ဒါအရာအမြင့်နော်ဒါကြောင့်မို့လို့အရာအမြင့်10cm ဆိုတာအဲ့ဒါ S က10cm လို့ပေးတာဒါဆိုရင်အဓိကကျွန်တော်တို့ဘာရှာပေးရမှာလဲအာကိုရှာပေးရမယ်အာဆိုတာဘာလဲဆိုရင်အချင်းဝက်နောက်ကျွန်တော်
Mida. Go a chim lodging, go a chinwa lut natamulu, outchi sawaye a chinwa pieta our lutin soino, edi di rupio de a chingu, sunny centimeter goes mativido, nina sabi lamasui, and a sui, chow centimeter sude, a chinwa ayare. Be the posama, a yam mean pidamulu callame, a yam mean a thingitaga, as molu, a yam mean coma, as nimazina, the six centimeter pieta. A look of Romasia Madua to Lucine, the Macaju Satram. လိုဂျင်တဲ့ကကြီးကဘာလဲဆိုတော့၎င်းဤမြင့်တဲ့ပြင်စုစုပေါင်းအေရီယာလို့ပြောတဲ့ကြောင့်စမတို့ကအရင်ဆုံးစအောင်ကုန်နေနဲ့မြင့်တဲ့ပြင်ခုံအေရီယာဖြစ်ဖြစ်အောက်ခြေဆောင်ဝိုင်းအေရီယာဖြစ်ဖြစ်စမတို့ကိုကြိုက်တာကိုရှာလို့ရတယ်ကိုကြိုက်တာအရင်ရှာလို့ရနော်နောက်ဒီမှာတော့ဆီယမ်မကဒီမှာကကြီးဆိုပြီးတော့စောင်းဝိုင်းကတော့ချုံမှန်ရဲ့မြင့်တဲ့ပြင်ခုံအေရီယာအရင်ရှာလိုက်မယ်ပုံ
22.7 le hote. အဲ့ဒီညမှာစမတို့က 3.14 ထည့်လိုက်မယ်။ဘာကြောင့်လဲဆိုရင် R ရဲ့ S တွေကခုနှစ်နှစ်စာလို့မပြတ်တော့ကြ။အဲ့တော့ပိုင်းနေရာမှာ 3.14 ထည့်လိုက်မယ်။အမြောင်းအားနေရာမှာကျတော့စမတို့ဘာလုပ်မလဲဆိုရင် 6 ထည့်မယ်။ပြီးလို့ရှိရင် S နေရာမှာ 10 ထည့်မယ်။ဒါပုံမှန်စမတို့ကောက်ထားပြီးသားနော်။
ဒါဟုတ်ဆက်ရှင်းလိုက်မယ်ဆိုရင်136.4 cm² ဆိုပြီးတော့ရတယ်။ဒါပြီးလို့စင်တီမီတာ square လို့ပြောလဲဆိုရင်သူက area မဟုတ်လို့ area ဆိုစမှာတော့ဘာထည့်ရမလဲဆိုရင် ဒါကတော့ဧရိယာနှစ်ခုပဲရှိသေးတယ်เนาะသူတကယ်လို့ကျင်တာကကကြီးကလကောင်းဤမျက်နှာပြင်စုစုပေါင်းဧရိယာလို့ပြောတဲ့ကြောင့်စမတို့ကမျက်နှာပြင်စုစုပေါင်းဧရိယာကိုရှာပေးရမယ်ဒါကြောင့်မို့လို့စမတို့ကမျက်နှာပြင်စုစုပေါင်းဧရိယာလိုချင်နေဆိုရင်အခုရှာလို့ရခဲ့တဲ့ဧရိယာနှစ်ခုပေါင်းပေးလိုက်ရင်ရပြီဒါကြောင့်မို့လို့စောင်းဝိုင်းကတော့ချွန်မှန်ဤမျက်နှာပြင်စုစုပေါင်းဧရိယာလို့လိုချင်နေဆိုရင်136.4 ဒါနံပါတ်ကကြီးပဲရှိသေးတယ်ခခွေရတော့ဒုတေကိုမေးသေးတယ်အဲ့တော့စမတို့ဒုတိယမြောက်နံပါတ်ခခွေကသူကဒုတေကိုမေးတာမို့လို့စမတို့အခုဒုတေအတွက်စဉ်းစားမယ်ဟုတ်ပြီနော်အဲ့ဒုတေအတွက်စဉ်းစားမယ်ဆိုအရင်ဆုံးအနေနဲ့စက်ဝိုင်းကတော့ချွန်မှန်ဒုတေပုံသေးနည်းကိုအရင်ရေးချလိုက်မယ်ဒါက ဝမ်ပိုင်3 pi r² h ဖြစ်တယ်ဝမ်ပိုင်3 pi r² ဆိုတော့ဝမ်ပိုင်3ရတော့ဝမ်ပိုင်3ပိုင်ရကြတော့ကော့ကိုထည့်ရမှာအားကြတော့အချင်းဝက်ကစမတို့ခုနရှာပြီးွားကြီးစမတို့မှမရှိတာက h မရှိတာအဲ့တော့စမတို့ h ကိုရှာပေးရမယ် h ကိုဘယ်လိုရှာမလဲဆိုရင်စမတို့ဆက်ဝိုင်းကတော့ဂျွန်မန်ရဲ့ပုံလေးကိုဆွဲပြီးတော့ပြန်စဉ်းစားလို့လည်းရတယ်ပုံသေးနည်းချက်ထားလို့ဆိုလည်းရတယ်အဲ့တော့ဆက်ဝိုင်းကတော့ဂျွ
Tyson Magani, Sawaye, Pahogo, Duapale, Mimajan, Swedraja, Tamaja Lupuda, the Damas Marua, H. Ne, S. Ne, Anne, Adi Anatona, Paratrigandi, Tamantrigan Fit. Tamantrigan is Maruga, Pythagoras student, Tomido, and Hari Shalyare, the Damulu, Pythagoras student, ya, Smaru Paya Walesuro, a yan a mean natati, Sawan Grocho Maye, a mean natat about a chinwan natanet needed. A young means or a poor one, but to less way, a young means or esco pura, the Damas Maruga, a young minium esco teme, so I grotch you my means raga, esco pura, and so I grotch you my minium esco teme, a chinwan yama out, tell I may so in, esque equal, a square plus a square so below yare. Gurga Lujinaga, Esros Yamaruga, a square o, a square per copulame, Edison a square car. Like an up down like Mesuro, S square minus R square equal to A square sweep your dome. No good, the Kelujinaga, A square zero, Smaru Adi A square, Dijan Tala Yale, but happening, Napasalon, who are to be like Mesui, A square equal to S square minus R square zero, A square shall upon the yard. I am at the same Smaru, A square subido, shall we yard. Tagara Smaru Nine, Smaru Dude Shabu, a dual loo at day, someone can watch my mean A. Go blue shamless with a bodhi news marasinavara. The a square of dammy at the wood and bodhi nigger, a square equal to a square minor, a square subido, she is the whole nalle yare. That's when Simaru Satratomano, Kagui, who not sends I will know, at all. A school blue shamless, so in a square equal to a square plus a square with a bodhi niani, Smaru shame. At all, you know Simaru deep on the new jibis runner, and go small luchinaga, a square or two target light, yeah, plus a square would be a champula mesuin, minus a square petalime. Lamulu a square minus a square equal to a square pete. Pirama Smaru ST, a square minus a square will let bell piampo, a square hobo piantola mesuin. A square equal to a square minus a square petuare. Taro, Napasalon Smaru, Hoba got tobacco, a conchu amulu, like an apiansi amulurono. Virgin Smaru ST arita mutella mesuin. A square equal to 10 square minus 6 square pileme.
ဒီနေရာလေးမှာဆက်မတစ်ခုမှားပါတယ်ဆိုတော့ဒီအနှုတ်လေးဒီအနှုတ်လေးကဒီအောက်မှာနေရာမှာเนาะအပေါ်တက်သွားလို့10နှစ်ထပ်ပြီးတော့အနှုတ်6နှစ်ထပ်ဖြစ်ကြမှာပြီးတော့မှာဆက်ရှင်တော့10နှစ်ထပ်ကတရား6နှစ်ထပ်က364ဖြစ်တယ်ကိုလိုဂျီနာကa² ဒါဆိုရင်စမတို့လေ့ကျင့်ခန်း3.3မှာ3ရောက်ပြီ။3.3မှာလို့ချင်းတဲ့အဖြေနှစ်ခုလုံးရပြီဆိုရင်အဖြေထုတ်ပေးလိုက်အောင်မယ်။ထို့ကြောင့် ဒါလွယ်ပါတယ်အဓိကကစမတို့ပုံသေးနည်းသိရတယ်။ဆောင်းဝိုင်းကရော့ချွန်မှန်ရဲ့ဒုတိယရှာတဲ့ပုံသေးနည်းကိုစတော့မယ်။အဲ့တော့စမတို့ကစေရောက်ကြည့်ပြီးတော့ရှိလိုက်တာ။ဒီမှာအချင်းဝက်ကချောင်းမှုလို့အချင်းဝက်ကစမအာလို့ကောက်လိုက်တယ်ချောင်းမီတာ။အမြင့်ဆိုတာကအစ်ကိုပြောတာ။ဒါကြောင့်မို့လို့ဆောင်းဝိုင်းကရော့ချွန်မှန်ရဲ့ဒုတိယဖြစ်ညီမချင်းကော်ရှင်မဲ။ပြီးတော့ပုံသေးနည်းရေးလိုက်V=1.3 ပိုင်းအာစကွဲအစ်ပြီးတော့စမတို့ထည့်တဲ့ခါကျလို့ရှိရင်ပိုင်းနေရာမှာ22.7အောင်ထည့်လိုက်မယ်။အဲ့တော့1/3 * 22.7 * r² ဆိုတာက6နှစ်ထပ်ပြီးတော့စမတို့ကစေရောက်ကြည့်ပြီးတော့ရှိလိုက်တာ။ဒီမှာအချင်းဝက်ကချောင်းမှုလို့အချင်းဝက်ကစမအာလို့ကောက်လိုက်တယ်6မီတာ။အမြင့်ဆိုတာက အဲ့တော့1/3 * 22.7 * r² ဆိုတာက36နှစ်ထပ်เนาะအဲ့ဒီနေရာလေးမှာ6နှစ်ထပ်เนาะဒီမှာ64နှစ်ဖြစ်နေတယ်မဟုတ်ဘူးเนาะအဲ့ဒါ6နှစ်ထပ်ဒီနှစ်လေးကအနောက်အပူပါမှာเนาะဒီနှစ်လေးကဟိုအပေါ်လေးကိုတင်အောင်ပြောတာเนาะ6နှစ်ထပ်လို့ပြောတာပြီးတော့အမြောက်ခွန်းနှစ်ဒီမှာဆင်မပိုင်းနေရာမှာ22.7 * r² ကိုရှာမယ်။
အဲ့တော့အဖြေထုတ်လိုက်ထို့ကြောင့် Tajamulu, Dekago is Ubido, Auchi Sawai, a chinwa, animajin, Nasati cinemida, Sawan Garocho, Mai, a mean estimajin to say cinemida, Lujanaga, Sawan Garocho, my year, Jude, V. Nimajin, Koshima, Bondini Yime, V equal to 1/3 pi r square s, being tailor mess madu, 1/3 into pi niama 21/7 into Smaru r square so 21 square piama no, the male alibi natalie aborting with jangede, Nazate natalupula, bido amyao, escata say. Sashimesu 1/3 into 22/7 into Nazate natasulaga, Nazate amyam nasate, bido naga amyao to say. Bidomasia maduga, ama lamido conin and lansame, bido tonep and chimesu in a song apiga, lay down chowya nase, cinemida ju yaleme. ဒါဆိုရင်သူရဲ့အဖြေကထိုးချောင်းANS စောင်းဝိုင်းကတော့ချွန်မရဲ့ဒူးတဲ့ equal to 4/10 ပြီးတော့စောင်းဝိုင်းကတော့ချွန်မရဲ့အမြင့် h = 2m ဒီမှာဆက်မစင်းဒီစင်ဒီဖြစ်နေတယ်နော်ဒီ c လေးဖြတ်လိုက်နော် 2m ပြီးတော့မှာကိုလိုချင်တာရေးမယ်စောင်းဝိုင်းကတော့ချွန်မရဲ့ဒူးတဲ့ v ညီမချင်းရောက် question မှာပုံသေးလေးရေးမယ် v = 1/3 pi r² s ဒါတွေကလွယ်ပါတယ်နော်ပြီးတော့ဒီမှာတန်မိုးတွေအစားသွင်းလိုက်မယ်ဆိုရင် 1/3 into pi ရမှာ 3 pi 1/4m into r² s လို့tan² into tan into tan into tan ไอ้สกาสนิทชัดชินได้มั้ยဆိုရင် 1/3 into 3.14 into 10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  ဖြစ်မယ်နောက်ဆုံးရှင်းလိုက်တဲ့အခါအဖြေက 1256m2 ဒီတစ်ခေါက်နောက်ဆုံးပေါ့နော်၄ချိန်ကန်3.3မှာ3.9ပတ်သက်တဲ့စောင်းဝိုင်းကတော့ချွန်မရဲ့ဒူးတယ်ကိုရှာခိုင်းနေစရာရဲ့နောက်ဆုံးနောက်ဆုံးက 2.87m ပါလေအချင်းဝက်ဆိုတော့သူကနောက်ပွဲ 4.87m ပြီးစောင်းဝိုင်းကတော့ချွန်မရဲ့အမြင့် h ညီမချင်း9.34m ကိုရှာခိုင်းတာကစောင်းဝိုင်းကတော့ချွန်မ၏ဒူးတဲ့ v ညီမချင်း question မှာအဲ့တော့ပုံသေးလေးက v = 1/3 pi r² s ဒါမို့ထည့်လိုက်မယ်ဆိုရင် 1/3 into 22/7 into 2.87 နှစ်ထပ်ပေါ့နော်စကွဲပေါ့ into 9.34 ထပ်ပြီးရှင်းလိုက်ရင် 1/3 into 22.7 into 2.87 into 2.87 into 2.87 into 9.34 နောက်ဆုံးသူ့ရဲ့အဖြေက 80.6m ကျူရတယ်။အဲ့တော့ဒီညမှာစမ်းပြောချင်တာကစီမားတို့ကတော့အလွယ်တကူပဲအဖြေတွေကိုပြောလိုက်တယ်80.6မှာကိုယ့်အကိုရှင်းတဲ့အခါကျရင် 87.6m ရခင်ယူဆိုင်ကမယ်နော်။ 22.7 နဲ့တွက်မယ်ဆိုရင်တော့အဖြေက 80.6 ပဲဖြစ်ကမယ်။ဒီကကနန်းလေးကိုကင်တဲ့အခါမှာတချို့က 80m လေးပြောတာပါ။ကိုယ့်အကို 80m လေးကနန်းကိုကင်ပြောရှင်းမယ်။နောက်ဆုံးတော့ထိုးချောင်း ANS ဆိုပြီးတော့စောင်းဝိုင်းကတော့ချွန်မရဲ့ဒူးတဲ့ညီမ